်အောက်လ၁၆ရက်နေ့ကဆွစ်ဇာလန်နိုင်ငံဘန်မြို့ကဆေးရုံမှာကွယ်လွန်သွားပြီဖြစ်တဲ့ကုလသမဂ္ဂထွေထွေတွင်းရင်မှုချုပ်ဟောင်းလည်းဖြစ်ငြိမ်းချမ်းရေးနိုဘယ်ဆုရှင်လည်းဖြစ်တဲ့မစ္စတာကိုဖီအာနန်ရဲ့သူဖြတ်တန်းခဲ့တဲ့ဘဝတစိတ်တည်းဒေသအကြောင်းကိုဒီတစ်ပတ် live stream အစီအစဉ်ကနေဂုဏ်ပြုတင်ဆက်ပေးခြင်းပါတယ်ကုလသမဂ္ဂငြိမ်းချမ်းရေးထိန်းသိမ်းမှုတပ်ဖွဲ့ကိုဦးဆောင်ခဲ့သူကမ္ဘာလုံးဆိုင်ရာချင်းချောက်အကြံဖတ်မှုတွေကိုစတင်ခဲ့သူမစ္စတာကိုဖီအာနန်ဟာနိုင်ငံတကာတန်တမန်ရေးရာစင်မြင့်ထက်မှာကုလသမဂ္ဂအထွေထွေအတွင်းရင်းမှုချုပ်လို့အစင်မြင့်ရာထူးကိုပထမဆုံးရယူနိုင်ခဲ့တဲ့လူမဲအာဖရိကန်တယောက်ဖြစ်ပြီးတော့တပ်တမမြောက်ကုလသမဂ္ဂအထွေထွေအတွင်းရင်းမှုချုပ်အဖြစ် 1998 ခုနှစ်ကနေ 2006 ခုနှစ်အထိတာဝန်ထမ်းဆောင်ခဲ့ပါတယ်နာမည်ကိုဖီအာတာအာနန်ဖြစ်ပြီးတော့1938ခုနှစ် AB 6ရက်ဂါနာနိုင်ငံကိုမာစီမြို့မှာဖခင်ဟင်နရီရီဂျင်နယ်အာနန်နဲ့မိခင်ဗစ်တိုးရီယာအာနန်တို့ကနေမွေးဖွားလာခဲ့တာဖြစ်ပါတယ်။သူကိုကုလသမဂ္ဂအထွေထွေအတွင်းရင်းမှုချုပ်ဟောင်းနဲ့ငြိမ်းချမ်းရေးနိုဘယ်ဆုရှင်ကိုဖီအာနန်အဖြစ်လူသိထင်ရှားပါတယ်။ဆမ်ဘီယာနိုင်ငံခွာမေခရူမာယူနီဗာစီတီနဲ့အမေရိကန်မက်ဂါလက်စတာကောလိပ်တို့မှာပညာသင်ကြားခဲ့သလိုမန်ဆာချူးဆက်ဆက်မှုတက္ကသိုလ်ကနေလည်းစီမံခန့်ခွဲမှုဆိုင်ရာသိပ္ပံမာစတာပွဲရရှိခဲ့တယ်လို့သိရပါတယ်။သူဟာဖွံ့ဖြိုးဆန်းနိုင်ငံတွေကိုကူညီထောက်ပံ့ပေးတဲ့ကမ္ဘာလုံးဆိုင်ရာ AIDS ရောဂါနဲ့ကျန်းမာရေးရှမ်းမောင်ငွေအဖွဲ့ကိုတည်ထောင်ပြီးကမ္ဘာတဝန်း HIV AIDS ရောဂါစန့်ကျင်တိုက်ဖျက်ရေးအတွက်ပါဝင်လာတဲ့နိုင်ငံတကာအဖွဲ့အစည်းတွေကိုဦးဆောင်လှုပ်ရှားခဲ့တာကြောင့်ငြိမ်းချမ်းရေးနိုဘယ်ဆုကို2001ခုနှစ်မှာကုလသမဂ္ဂအဖွဲ့ကြီးနဲ့အတူပိုရဲချီးမြှင့်ခံခဲ့ရပါတယ်။ဒီလိုကဘာကြီးအတွက်အကျိုးပြုသူတယောက်ဖြစ်တာမကသူမှာလူသားဆန်တဲ့အမှုအကျင့်နဲ့ဝါသနာတွေရှိနေတာကိုလည်းတွေ့ရပါဗျ။သူဟာအပြရာငိုသဘောကျနှစ်သက်သူဖြစ်ပြီးဥရောပအစားအစာတွေကိုတော့အထူးပဲကြိုက်နှစ်သက်တယ်လို့သိရပါဗျ။ငါးမြချင်းကိုဝါသနာပါလို့ဆွစ်ဇာလန်နိုင်ငံကတော့သူ့အနေနဲ့အားလည်းရအပန်းဖြေခီးထွက်လဲပတ်လို့တဲ့နိုင်ငံတစ်နိုင်ငံလို့သိရပါဗျ။မစ္စတာကိုဖီအာနန်ရဲ့ပိုင်ဆိုင်မှုဟာသူနေထိုင်သုံးဆွဲခဲ့တဲ့အိမ်နဲ့ကားတွေအပါအဝင်ဒေါ်လာ5သန်းသာရှိခဲ့ပြီးကွယ်လွန်ချိန်မှာတော့ဇနီးတဲ့နေမရီယာလေဂဂရန်နဲ့တာသမီ3ယောက်ကျင်ရစ်ခဲ့တယ်လို့သိရပါဗျ။အသိပညာစွာအဖြစ်တဲ့မိသားစုတိုင်းလူအဖွဲ့စီတိုင်းဖွံ့ဖြိုးတိုးတက်စေတဲ့အကြီးကအကြောင်းရင်းဟာပညာရေးသာဖြစ်တယ်လို့ဆိုခဲ့တဲ့ငြိမ်းချမ်းရေးနိုဘယ်ဆုရှင်မစ္စတာကိုဖီအာနန်ဟာဆိုရင်လူအခွင့်အရေးကိုဆန်ဆန်မပြတ်ထောက်ခံအားပေးခဲ့တယ်လို့အာဖရိကရဲ့ဖွံ့ဖြိုးတိုးတက်ရေးထောင်စုနှစ်ရည်မှန်းချက်များစွာနဲ့တရားဥပဒေစိုးမိုးမှုတို့ကိုလည်းဦးစားပေးဆောင်ရွက်ခဲ့တာကြောင့်သူ့ရဲ့ကမ္ဘာကြီးအပေါ်တာဝန်ကျေကဲမှုတွေဟာနောင်လာနောက်သားတွေအတွက်အမှတ်ရစရာသမိုင်းမှတ်တမ်းတွေအဖြစ်ရှိနေတော့မှာဖြစ်တဲ့အကြောင်းတင်ဆက်ပေးလိုက်ရပါတယ်